အချင်းအဆူကောင်းကိုအဖမ်းခံရတဲ့အဆူတော်တရားမြန်မာနိုင်ငံမှာရှိပါတယ် What the fuck ဟုတ်ပါတယ်သူကတော့အဆူတော်ကြီးဦးစိုးပိုင်ပဲဖြစ်ပါတယ်ခင်ဗျာတချင်းဆူကောင်းကိုအဖမ်းခံရတဲ့အဆူတော်ဆိုတာဘယ်မှမရှိပါဘူးကျွန်တော်တို့မြန်မာနိုင်ငံမှာရှိပါတယ်ခင်ဗျာအဲ့ဒါဘာဖြစ်လဲအဲ့ဒါဘာဖြစ်လဲဘယ်ကနေဘလို့ဖမ်းခံရလဲဆိုတော့လုံခဲ့တဲ့အနှစ်50လောက်ဥနုံလက်ထက်မှာပေါ့ဗျာခြေတူးလက်တူးဆေးရုံမှာဆေးရုံအုပ်ကြီးရဲ့ဖိတ်ကြားမှုနဲ့စတေရှိုးတပွဲကျင်းမပြုတ်လုပ်ခဲ့ပါအဲ့ဒီစတေရှိုးမှာအစိုးရကြီးဦးစိုးပိုင်အပေါင်းနဲ့စတူဒီယိုအစိုးရတွေသွားဆိုကြပါတယ်ဦးစံမတူတို့အနေနဲ့ပါပါတယ်ဒေသန္တာအစီအစဉ်ကပထမဆုံးစပါအစိုးရတွေတယောက်ပြီးတယောက်တက်ဆိုကြပါတယ်စင်နောက်ကိုတချို့ကပြန်မရောက်ခဲနဲ့ရဲချုပ်ကားတွေတခါတည်းရောက်ဝင်ကြပါတယ်အစိုးရအောင်ကိုလက်အစိုးရစိန်ဝင်းထွန်းခန့်ခေါ်တော်မျိုးအောင်တို့ဟာကားအပြာကြီးပေါ်မှာငုတ်တုတ်ကလေးတွေထိုင်နေကြပါတယ်အမှုကအတော်ကြီးပါဘောင်းမီဝစ်ပြီးတချင်းဆိုလို့ပါဟုတ်ကဲ့ဦးစိုးပိုင်ကြီးကလည်းအဲ့ဒါမသိပါဘူးမကြခင်သူ့အလှရောက်လာပါလေစင်ပေါ်တက်မယ်လို့လူရှင်တော်ဦးစံမတူကအဲ့ဒီအကြောင်းကိုတည်တဲ့အတွက်လူရှင်တော်ကြီးဝစ်နေတဲ့ဒီပစိုးကွက်ကြီးကိုပေါ့နော်ဦးစိုးပိုင်ကိုချုပ်ပေးလိုက်ပါဦးစိုးပိုင်ကလည်းဘောင်းမီဝစ်လို့အဖမ်းခံရတယ်ဆိုတာတည်တဲ့အတွက်ဦးစံမတူပေးတဲ့ပစိုးကြီးကိုဘောင်းမီပေါ်မှာထပ်ဝင်အောက်ကကန်ထရီရှူဖနက်ကြီးစီပြီးတော့တက်ဆူလိုက်ရပါတယ်။ပစိုးငားပြီးလိုက်တာကံကောင်းသွားပါတယ်။ဒါပေမဲ့နောက်နေ့မနက်မှာကံမကောင်းရှာတော့ပါဘူး။အိမ်ရှိမှာတာမွေစခန်းကရဲတွေကလာဝိုင်းပြီးတော့ဖမ်းမာတော့တယ်။သူ့ကိုဘာလို့ဖမ်းတာလဲလို့သူကမေးရပါဘူး။ညကကျွန်တော်စတေရှိုးပေါ်မှာတချင်းဆူတော့လေ။ဘောင်းမီနဲ့မဆူဘူးပေါ့နော်။ပစိုးဝစ်ပြီးဆူပါရဲ့လို့ပြောတယ်။အဲဒီအချိန်မှာတာဝန်ရှိရဲရာရှိကဘာပြောလိုက်လဲဆိုခင်ဗျာတချင်းဆိုတာအရန်ကောင်းလို့ဖမ်းလာပါတယ်။အဲဒီမတိုင်ခင်မှာပဲရေကျော်မှာလဲစတေရှိုးတပွဲရှိပါတယ်။ရေကျော်စတေရှိုးပွဲမှာစိုးနေတဲ့ပလေးဝမ်တန်းနိုင်လို့အဖွဲတွေကိုလည်းစင်မော်တက်ပြီးတော့လက်ထိတ်တက်ခတ်သွားပါတယ်။အမှုကဘာလို့လဲဆိုတော့သဘင်ရှိထားလို့ပါတယ်ခင်ဗျာ။တကယ်ကြုံတွေ့ရတဲ့အဖြစ်ပြက်ကလေးကိုဥရင်ကူကြီးကသူ့ Facebook မှာ share ထားတဲ့ဟာမျိုးပေါ့နော်။အဲ့လိုမျိုးကျွန်တော်ပြန်လဲတင်ပြပေးခြင်းဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ပြောပြပေးခဲ့တဲ့အကြောင်းအရာတွေကမိတ်ဆွေတို့အတွက်ဘုဒ္ဓတရားမျိုးဆိုလို့ရှိရင်ကျွန်တော် channel လို့နိုင်ရင် subscribe လေးလုပ်ပေးသွားပါဦးခင်ဗျမိတ်ဆွေတို့အတွက်လည်းအမြဲတမ်းဘုဒ္ဓတရားစရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျနောက်ဗီဒီယိုတွေမှာဆက်တွေ့ကြပါတော့ခင်ဗျ